အမျိုးဝင်ဝင်ဗျာအမျိုးဝင်နဲ့တမီးလေးရှင်းရှင်းတော့အားတက်ခွာပါလူတန်းပါတယ်ယနေ့အာရကုသိုလ်ရှင်ဖြစ်တဲ့ဆက်လက်တကညမဆောင်ကုမ္ပဏီကဆက်လက်တကဥမ္မာမောင်တင်တကမိုက်ဒေါက်ခင်မိုးကတရားရှိပြီးပွဲများနဲ့တော့ဟာရကုသိုလ်လူတန်းနဲ့ကုသိုလ်ရှိပါတယ်ပြီးတော့ကိုရင်လေးကိုလည်းတိလှပွဲပေါ့နော်လူတန်းနဲ့ကုသိုလ်ရှင်တွေလည်းရှိပါတယ်နော်အဲ့တော့ဆက်လက်တို့ဒီကုသိုလ်တွေအားလုံးပေါ့နော်ဆရာတို့ဒီပေါ့ဟာရကုသိုလ်တွေလူတန်းနဲ့ကုသိုလ်တွေစွန့်နေပန်းနေရေချားနေစင်မီတွေဖျားရှိကိုရောင်မြတ်ကြီးထံလို့ဆရာတို့ဆက်ကလူတန်းတို့မှာဖြစ်ပါတော့ကြောင့်ကုသိုလ်ရှင်တွေအားလုံးအယုံနဲ့ပြုတာပါနော်ရာတာဒီရာတာဒီရာတာဒီနဝကုနေဤအရဟံသာရှိကုန်သောဘဝတော်ကုန်တော်မူနေတမေနကတပြေဆုံးတော်မူသောနတ္ထလူနာပြမဘုဇောထုကံတော်ဒိုင်တော်ဗုဒ္ဓံတတော်တင်ရှာတပညောမြတ်စွာဘုရားကိုဩဒိတယေမရေစိရိယတာဓာတုစေရိဓမ္မစေရိဩဒိတစေရိပရိဝါကစေတော်မြတ်တော်အားဝနာကနာယတသမေနကတံအစေအနာအယတာနှင့်ပြည့်စုံတော်မူသောဣမံဘောဇနာဣသောခဝမြောဣမံပုပ္ပံဣပံမြောကိုဣမံဒီပါဇလျာဣစမီလျာမြောကိုဣမံဥဒဂံဣတောတောရေချက်မြတ်နေဤတရားရှိပြီးပွားခြင်းမြတ်နေဣမံဣတိတိသုမြောဒေမိကလူပူဇောပါ၏အရှင်မယမေတ္တနုတောဟာဣဒမိပုံညာအတဝခယအာသဝတိယလေးပါးလုံးမှာကုံညာကုံညာဖြစ်တော်မေတ္တရာကိုနေတဲ့နေပါဘူးဝဟာရီဆောင်းနိုင်ပြီးဟောတုဖြစ်ပါစေကုန်တည်းအာဣဒံမေပုံညာအာတဝေခယအာတဝေခယဝဟံဝတုဣဒံမေဒါနံဣဒံမေဒါနံရိပန္နတံဣဒံမေဒါနံဣစေယောဣတုဝပိယအာပေါင်းတော်ကောင်းလို့အားရှစ်ပါးတိလနဲ့ချင်းမြေပြေတော်မူပါယံရိုတေလေးဆဆော်ဖြင့်ရှောက်တာအပ်ပါတယ်ကိုရင်လေးဖေဟာကဲအလုံးဟောကတရှိဖို့မနော်အာတာတာအာတာတာအာတာတာအာရေကံဝန်စီကံမနောကြောင်းအကြောင်းပြေလေးပါကတ်တော်မှာ
ကာရောကောင်းမှုကုသိုလ်ငါမင်္ဂလာပြပြတို့သာစောင်းထိန်ကြီးရဒါနသာကြီးပါရမီကုသိုလ်မနိုမြင်ပေဩဘဝတို့တို့နဲ့မဘုံနဲ့ဘဝရင်းမြန်စွာစွာရလွေရလွေမျက်မှောက်ပြုလွန်နိုင်ကြသည်ဖြစ်ကြသည်Ahamani Itarani Nata Itarani Nata Achenga Thambanagara Achenga Thambanagara Ubotra Dila Amaya Swami Nauganga Jawa Ulandicha Nivandi Utiyandi Nissa, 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 Nissa,
Nibbana Ayana Arana Nandana Andana Ubudana Jana Ubudana Jana Ulamani de Gavarana Madiyami Iyami de Gavarana Madiyami Ausadayana Mahadayana Ulamani de Gavarana Madiyami Ausadayana Mahadayana Ulamani de Gavarana Madiyami Oh,